ရန်ကုန်အင်းစိန်ထောင်တွင်မှဇူလိုင်လ22ရက်နေ့မနက်ပိုင်းကစစ်အာဏာရှင်ဆန့်ကျင်ရေးကြိုးကြော်တဲ့နဲ့ဆန္ဒပြနေကြတဲ့ရုပ်သံဖိုင်တွေဟာလူမှုကွန်ရက်စာမျက်နှာတွေပေါ်မှာပြန့်နှံ့လာသလိုအဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးထောင်နီးပတ်ဝန်းကျင်မှာနေထိုင်သူတွေကအတီးပြုတ်ထွားကြပါတယ်။မနက်9နာရီဝန်းကျင်ကနေ10နာရီကျော်အထိကြိုးကြော်တဲ့ထွက်ပေါ်ခဲ့တာဖြစ်တယ်လို့အင်းစိန်ထောင်အနားမှာနေထိုင်သူတဦးကမြန်မာနောက်ကိုအတီးပြုတ်ပါတယ်။အင်းဟုတ်ကဲ့ဟောအင်းစိန်ထောင်ကတော့မနက်9နာရီလောက်ကစပြီးရောအဲ့လိုဟိုဒီကြွေးကြော်တန်းနေနော်ကြွေးကြော်တန်းနေဟောရဲ့နောက်တချင်းနေဆိုရင်ဟောတနာရီ45မိနစ်လောက်ကြာမယ်ဗျာ10နာရီ45 850လောက်မှပဲပြီးသွားတယ်အဲဟိုဒီဘက်ဆိုတော့ကျွန်တော်တို့ဘယ်ပြောအောင်အောင်မင်္ဂလာလမ်းဘက်ပေါ့နော်နိုင်ငံကြီးအကျဉ်းသားကြီးထားတဲ့ဘက်အဲ့ဒီဘက်ကဟိုဒီအဲ့ဒါကြီးဒီရေတော်ပုံနဲ့ပတ်သက်တဲ့ဥစ္စာကြီးဆန္ဒထုတ်ဖော်တာကြီးရှိတယ်ဟောအဲ့ဒါကြီးကြားလာပေါ့နော်ဆရာနာကျင်ဆန့်ကျင်ရေးတပိတ်တပိတ်မှောက်မှောက်ရေတော်ပုံအောင်ရမည်ပြည်သူအာဏာပြည်သူပြန်ပြီးစတဲ့ကြွေးကြော်တဲ့နေကိုကြားရပြီးတဲ့နောက်ထောင်တွင်းကိုစစ်ကားတွေဝင်ရောက်သွားတယ်လို့သူကဆက်ပြောပေမဲ့အသေးစိတ်ကိုတော့အတိမပြုနိုင်ခဲ့ပါဘူးအင်းစိန်လမ်းမပေါ်ထောင်မကြီးမိန်ပေါအရှိမနေထိုင်သူတဦးကအချင်းတော်မျက်နှာစာဘက်မှာအတန်းတွေမကြားရပေမဲ့စစ်ကားတွေရက်တက်ထားတာကိုတွေ့ရတယ်လို့လည်းဆိုပါတယ်အင်းစိန်ထောင်တွင်းမှာအခုလိုကြွေးကြော်ဆန္ဒပြတဲ့အကြောင်းရင်းကိုမသိရပေမဲ့ထောင်တွင်းကိုဗစ်ရောဂါကူးစက်မှုအခြေအနေပါဝင်ရှာသွေးကျင်းသားတွေကိုလွှတ်ပေးမယ်ဆိုပြီးဇူလိုင်20ရက်နေ့ကကြေညာခဲ့တဲ့စစ်ကောင်စီရဲ့ထုတ်ပြန်ချက်အပေါ်ဝေဖန်မှုတွေရှိနေပါတယ်။ COVID-19 ရောဂါကိုအကြောင်းပြပြီးအာဏာမသိခင်ကပြစ်မှု12မျိုးနဲ့ချုံနောက်တရားစွဲဆိုခံထားရတဲ့အကျဉ်းသားတွေကိုချက်ချင်းလွှတ်ပေးရမယ်ဆိုတဲ့စစ်ကောင်စီရဲ့လုပ်ရဟာဂျိုးသားမှုမရှိဘူးလို့လည်းဝိုင်းရှင်းတွေတူကဆိုထားပါတယ်။ခုလိုအင်းစိန်တော်ဆန္ဒပြတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးထောင်အာဏာပိုင်တွေကိုမြန်မာနောက်ကဆက်သွယ်မေးမြန်းပေမဲ့ဖုံးလက်ခံဖြစ်ဆိုတာတော့မရှိသေးပါဘူး။